ကိုဗစ် -19 ရဲ့ကြောင့်နိုင်ငံရေးစီးပွားရေးမှာတိုးတက်မှုနှေးကွေးခဲ့ရပြီးမယ်အထူးသဖြင့်ယခုကာလမှာပုံမနှေးကွေးနေတာကိုတွေ့ရကြောင်းရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ဝင်ကြီးဦးအောင်နိုင်ဦးကအင်တာဗျူးတစ်ခုအတွင်းထည့်သွင်းပြောကြားခဲ့ပါတယ်မိမိတို့အစိုးရအနေနဲ့မြည်တိုးပင်အခက်အခဲစိန်ခေါ်မှုတွေရှိနေစေကမူမြန်မာနိုင်ငံရဲ့စီးပွားရေးတည်ငြိမ်မှုနဲ့ဖွံ့ဖြိုးတိုးတက်မှုရရှိအောင်ဆက်လက်ကြိုးပမ်းဆောင်ရွက်သွားမှာဖြစ်တယ်လို့လည်းဆိုပါတယ်ယခုအစိုးရလက်ထက်မှာယခင်အစိုးရတွေနဲ့မတူညီတဲ့စိန်ခေါ်မှုများစွာရှိနေပြီးစီးပွားရေးဆိုမှုတွေရှိနေတယ်လို့တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာမတည်ငြိမ်မှုစတာတွေကစီးပွားရေးပေါ်တက်ရောက်မှုတွေဖြစ်ပေါ်တယ်လို့လည်းထုတ်ဖော်ပြောကြားခဲ့ပါတယ်။ဒါအပြင်တိုင်းပြည်မှာလက်လောလိုအပ်နေတဲ့လျှက်စစ်တာအပြေးအဝရနိုင်ရေးကိုအာရုံစိုက်ဆောင်ရွက်နေပြီးစွမ်းအင်ကဏ္ဍကဦးစားပေးကဏ္ဍဖြစ်တာကြောင့်စီးပွားရေးတည်ငြိမ်မှုရရှိအောင်ဆောင်ရွက်နေတယ်လို့ဆိုပြပါတယ်။စွမ်းအင်ကဏ္ဍနဲ့ပတ်သက်ပြီးဆောင်ရွက်နေတဲ့စီမံကိန်းတွေကိုမြန်မြန်ဆန်ဆန်အကောင့်ထဲပို့နိုင်မှုစူးစမ်းနေပြီးစီမံကိန်းအစ်တွေကိုလည်းထပ်မံဖိတ်ခေါ်နေတယ်လို့အင်တာဗျူးတွင်ထည့်သွင်းပြောဆိုခဲ့ပါတယ်ခင်ဗျာ။